အားလုံးပဲမင်္ဂလာပါခင်ဗျာ။ရွေးဦးမိသားစုဝင်အပေါင်းတို့ရေရွေးဦး Family YouTube Channel လေးကနေအားလုံးကိုပြန်လည်ကြိုဆိုပါရစေနော်။ဒီကနေ့မှာတော့ကြပါဆရာညီမင်းညိုရဲ့ကြပါချို့ကိုဖတ်ပြပေးပါရစေခင်ဗျာ။ကျွန်တော်နဲ့အတူတူ Like ပါခံစားနားဆင်ပေးကြပါအောင်နော်။ငမိုက်သားတို့အခန့်ကိုပေါင်နေတဲ့အတိုင်ထားလိုက်။မထွန်းနဲ့မိမထွန်းနဲ့မင်းအုံနောက်ကိုသာလင်းမှုမင်းထွန်းနှလုံးသားမလင်းမတော့အရာအလုံးဟာအမောင်ပဲကို့ချေရလက်ရတော့ဘယ်တော့လင်းမဲ့မဲ့မှတ်မိလျက်မဟုတ်လားအကုသူဆက်ဝိုင်းတယ်မင်းအယူအဆွဲဘယ်တော့ကဲနိုင်မလဲအသွေးသားကိုမိပုံရှုပ်ပြီးထွက်လာတဲ့ညော်နှံ့ကိုပန်းတပွင့်လိုမင်းဥကောင်းထက်မှာပန်ဆင်ထားလိုက်ပြီးရင်ပွင့်တော်ပန်းနိုင်လွင့်ရမယ်စာတန်းကိုမင်းလည်းပဲမှာအသေးချိတ်ဆွဲထားလိုက်တရွေ့ရွေ့တရိတ်ရိတ်တထိတ်ထိတ်တညိုညိုတလျာလာတထင့်ထင့်တမျောမျောတခေါခေါတပင်တပန်းအပူမီးတန်းအရာရာစုံလုံးကန့်နေတဲ့ငမိုက်သားကဘာမီပေါ်မှအမြန်ပြောက်ွယ်သွားပါစေသားမြမမီပေါ်မှအမြန်ပြောက်ွယ်သွားပါစေသားညီမင်းညိုအသက်စစ်စစ်ကစ္စနိရဲ့တယောချက်ကသမင်းတို့စတိကြိုင်အယောင်ပြောင်လဲနွမ်းပါလက်များချွေးထွက်လွန်သမင်းတနက်လျှော့စားနေတာကုမမဟုတ်အရွယ်လွန်အိမ်မက်တွေရဲ့မြစ်ဖြားကိုခြေရာခံကြည့်ရင်ဧကဲ့နေတဲ့ဘဝတွေတွေ့ရမယ်ကွယ်လွန်သူတို့ဝင့်ရင်တမလွန်မှာကပီးထိုးဟောဒီနှလုံးသားရင်မြင်တရို့မှာဝေဒနာဟာအသစ်ဆက်ဆဲညီမင်းညိုနှွေဦးညီကလေးတော်တဲ့တောင်နဲ့လက်ကျင်ရည်တသားတနက်လေးပိုက်ပြီးမော်မော်ပန်ပန်ခဏအိပ်ပျော်သွားတဲ့လူငယ်လေးတယောက်အိမ်မက်ထဲကလက်နက်ပင်လယ်မှာတနက်အစ်စ်တွေတလက်ပြီးတလက်ကြီးအစ်စ်တွေတတောင်ပြီးတတောင်ပျော်ပျော်ပါပါတူလိုက်ကောက်နေအိမ်မက်ကရုတ်တရက်လန့်လို့တော့သူ့နဘေးမှာဘုံစံတွေသူ့ကိုယ်ထဲမှာကြည်စံတွေအဆုံးသက်ကိုအကိုဆက်ပြီးမရင်းနိုင်တော့ဘူးညီကလေးပြာစရာညီမင်းညို့